ကယ်ပဲဗျာပြောစရာစကားအောင်မရှိဘူး မဟုတ်ဘူးလေဟိုကခင်ဗျပြန်လို့ရင်ကျွန်တော်ဖုန်းဆက်လိုက်လေဟုတ်ပြီဟုတ်နော်ဟုတ်ကဲ့ဟုတ်ပြီကိုမိုးတင်စီကိုခင်ဗျယူခိုင်းပါလားဟုတ်ပြီကျွန်တော်ကိုတင်လိုက်ဟုတ်ကဲ့ကိုကျေးဇူးပါကိုဒါမန္တလေးမှာနော်တကယ်မန္တလေးမှာဦးကျွန်တော်ဖြစ်နေတာဒါမန္တလေးမြို့မှာပဲဒါမန္တလေးမှာပါလက်ရှိကျွန်တော်ဒါမန္တလေးမှာတကယ်ဖျားစုမန္တလေးဒါလက်ရှိကျွန်တော်ငလင်တန်းခံရတဲ့မန္တလေးမှာဖြစ်နေတာနော်တကယ်အောချတယ်တကယ်ကျွန်တော်အောချတယ်ဗျာမန္တလေးမှာတကယ်ပါဖျားစုမန္တလေးပါ